ရုပ်ငင်းကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကစင်ချင်းခွန်အားယူပို့ရန်အတွက်ရှင်ယောဟန်ခရစ်ဝင်ခန်းကြီး၁အပိုင်ငယ်၁၆ထိုသူဤပြည့်စုံခြင်းမှလည်းကျေးဇူးတစ်ပါး၌ထက်ဆင့်၍ကျေးဇူးတစ်ပါးကိုငါတို့ရှိသမျှသည်ခံရကြပြီဒီနှုတ်ကပတ်တော်ကဖော်ပြပါတယ်ထိုသူဤပြည့်စုံခြင်းမှလည်းကျေးဇူးတစ်ပါး၌ထက်ဆင့်၍ကျေးဇူးတစ်ပါးကိုကျွန်တော်တို့ခံစားရတယ်ဆိုတာကိုတမန်ကျမ်းစာကဖော်ပြပါတယ်ထိုသူဤပြည့်စုံခြင်းဆိုတာကတော့ကျွန်တော်တို့ရဲ့ပြည့်စုံခြင်းကိုပြောတာမဟုတ်ပါဘူးယေရှုခရစ်တော်ဖခင်ရဲ့ပြည့်စုံခြင်းမှကျွန်တော်တို့ကကျေးဇူးတစ်ပါး၌ထက်ဆင့်ပြီးတော့ဖခင်ရဲ့ကျေးဇူးတော်တွေကိုခံစားရပါတယ်လူတွေကကိုယ့်ရဲ့ပြည့်စုံမှုအပေါ်မှာဖခင်ကျေးဇူးပြုမယ်လို့ထင်တတ်ကြပါတယ်တကယ်တော့လောကမှာပြည့်စုံတဲ့သူဆိုတာဘယ်သူမှမရှိပါဘူးဒါကြောင့်မို့ဖခင်သခင်ကဘသူ့ရဲ့ပြည့်စုံခြင်းမှကျွန်တော်တို့ကိုကျေးဇူးပြုတာလဲဆိုရင်တော့ယေရှုခရစ်တော်ဤပြည့်စုံခြင်းမှကျွန်တော်တို့ကိုကျေးဇူးပြုတာဖြစ်တယ်ဒါကြောင့်မို့ကျေးဇူးတော်ဆိုတဲ့အတိတ်ပဲကမထိုက်မတန်ပဲနဲ့ခံစားရခြင်းဖြစ်ပါတယ်။မစုံလင်တော့လေဖခင်ကချစ်လို့မဆရာမျိုးဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ပြည့်စုံခြင်းကြောင့်ဖခင်ကျေးဇူးပြုတာမဟုတ်ဘူး။ကျွန်တော်ကမထိုက်တန်ပါဘူးမပြည့်စုံပါဘူး။တိုးတော်လေယေရှုခရစ်တော်ရဲ့ပြည့်စုံခြင်းကိုယုံကြည်လိုက်တဲ့အခါမှာယေရှုခရစ်တော်ရဲ့ပြည့်စုံခြင်းကိုလက်ခံလိုက်တဲ့အခါမှာဖခင်ရဲ့ကျေးဇူးပြုခြင်းကိုကျွန်တော်ခံစားရတယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်မို့လောကမှာပြည့်ပြည့်စုံတဲ့သူဆိုလို့ယေရှုခရစ်တော်ဖခင်တပါးတည်းပဲရှိပါတယ်။ကျွန်တော်တို့မလိုက်ရှောင်နိုင်တဲ့အတွက်ကြောင့်ဖခင်သခင်ကပြည့်ညတ်ချက်တွေကိုစုံလင်အောင်ယေရှုခရစ်တော်အဖင်ပြည့်စုံစေခဲ့ပါတယ်မိမိကိုယ်ကိုမကယ်တင်နိုင်တဲ့အတွက်ကြောင့်ကျွန်တော်ကမွေးရပါအပြစ်သားဖြစ်တဲ့အတွက်ကြောင့်ကျွန်တို့ရဲ့အပြစ်တွေရဲ့ကိုစားလက်ဝါးကတိုင်မှာယေရှုခရစ်တော်ဖခင်ကအသေခံပေးခြင်းအဖင်စေကျော်ကယ်တင်ခဲ့ပါတယ်ယေရှုခရစ်တော်လှူဆောင်ပေးမှုကပြည့်ပြည့်စုံပါတယ်သခင်ခရစ်တော်ဤပြည့်ပြည့်စုံခြင်းကိုကျွန်တော်တို့သိလေလေလွတ်မြောက်လေလေဖြစ်တယ်ဒါကြောင့်မို့ရှင်ခရစ်ခန်းကြီး၈အပိုင်ငယ်၃၂မှာဘလို့ရေးလဲဆိုရင်သင်သိသောတမန်တော်ကလည်းသင်ကိုလွှတ်လိုက်မယ်ရှင်ခရစ်ခန်းကြီး၈အပိုင်ငယ်၃၂မှာတမန်တော်ကိုလည်းသိကြသဖြင့်ထိုတရားသည်သင်တို့ကိုလွှတ်လိုက်မည်တမန်တော်ကိုသိရင်တမန်တော်ကသင်ကိုလွှတ်ခြင်းခွင့်ပေးမယ်သင်သိတဲ့တမန်တော်ကသင်ကိုလွှတ်လိုက်မယ်ဒီနေ့တမန်တော်ဆိုတာကတော့ယေရှုခရစ်တော်ပဲဖြစ်တယ်ယေရှုကငါသည်လမ်းခေဖြစ်တမန်တော်လည်းဖြစ်တယ်အသက်လည်းဖြစ်တယ်ပြီးပြည့်စုံတဲ့သခင်ယေရှုဒီဟူသောတမန်တော်ကိုသင်ဟာသိပြီဆိုရင်ယေရှုရဲ့လှုပ်ဆောင်ပေးခဲ့မှုတွေကိုသင်ဟာသိပြီးယုံကြည်တယ်ဆိုရင်သင်ဟာလွတ်မြောက်မှာဖြစ်တယ်ဒါကြောင့်မို့လောကကတိုင်မှာသခင်ယေရှုကအမှုပြီးပြီလို့မိန့်တော်မူခဲ့ပါတယ်အတိတ်ပဲကတော့ပါလဲဆိုရင်တော့သခင်ယေရှုရဲ့လှုပ်ဆောင်ချက်တွေကပြီးပြည့်စုံတယ်ယခုဘဝနောက်ဘဝပြီးပြည့်စုံတယ်ဆိုတာကိုကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်မို့ကျွန်ရဲ့အသက်တာထဲမှာတမလုံးမှာထာဝရသက်ရဖို့ယခုဘုရားမှာလည်းကျင့်ချင်းအမင်္ဂလာတွေကနေလွတ်မြောက်ဖို့ယောဂဝေဒနာတွေကနေလွတ်မြောက်ဖို့ကျွန်တော်ရဲ့တက်မတ်ဆွဲလန်းမှုဇာတိအသွေးသားမလွန်ဆန်နိုင်မှုတွေကနေလွတ်မြောက်ဖို့ဒီနေ့ယေရှုခရစ်တော်ဖခင်ကလောကကတိုင်မှာလှုပ်ဆောင်ပေးခဲ့ပြီဖြစ်ပါတယ်ကျွန်တော်ရဲ့အကျွေးပြဿနာတွေကလွတ်မြောက်ဖို့ဆိုရင်ပူပန်စရာမိသားစုအခက်အခဲတွေကနေလွတ်မြောက်ဖို့အားလုံးသခင်ယေရှုလှုပ်ပေးပြီးသွားပြီဖြစ်ပါတယ်သင်ဘက်ကယေရှုလှုပ်ပေးပြီးပြီဆိုတော့ကိုယုံကြည်ဖို့ပဲလိုပါတယ်။ဒါကြောင့်မို့ကျေးဇူးတော်ကျေးဇူးတရားစနစ်ဆိုတော့ကလူကမလုံနိုင်မှန်းသိလို့ဖခင်ကလှုပ်ပေးတဲ့စနစ်ဖြစ်တယ်။ဒီနေ့ဖခင်ကလူကိုချစ်တဲ့ဖခင်ဖြစ်တယ်။လူကိုမဆာခြင်းနဲ့ဖခင်ဖြစ်တယ်။ကျေးဇူးပြုခြင်းနဲ့ဖခင်ဖြစ်တယ်။စာတန်ရဲ့ချုံနောက်မှုအမျိုးမျိုးဒီနေ့စာတန်ကလူတိုင်းကိုတစ်ခုမဟုတ်တစ်ခုချုံနောက်ထားပါလေ။တချို့ကငွေကြေးတက်မှတ်မှုတွေမှာချုံနောက်ခြင်းခံရတယ်တချို့ကအသွေးသားဆန္ဒကိလေသာတက်မှတ်မှုတွေမှာချုံနှောင်ခြင်းခံရတယ်။တချို့ကဒီအကျွေးမီပြဿနာတွေထဲမှာချုံနှောင်ခြင်းခံရတယ်။တချို့ကစိုးရင်စရာတွေထဲမှာချုံနှောင်ခြင်းခံရတယ်။တချို့ကယောဂထဲမှာချုံနှောင်ခြင်းခံရတယ်။အဲ့ဒီချုံနှောင်ခြင်းအမျိုးမျိုးတွေကနေပြီးတော့လွတ်မြောက်ဖို့အတွက်ယေရှုကလက်ဝါးကတိုင်မှာလှုပ်ပေးခဲ့ပြီးပြီဖြစ်ပါတယ်။ဘုရားသခင်ကယေရှုခရစ်တော်အားဖြင့်ကျွန်တော်ကိုကျေးဇူးပြုဖို့နိလန်းကိုပြင်ဆင်ခဲ့ပါတယ်။ဒါကအကောင်းဆုံးနိလန်းဖြစ်ပါတယ်။အဲ့ဒီနီလန်းကတော့ကျွန်တော်တို့စူးစမ်းအားထုတ်မှုနဲ့မဟုတ်ပဲねယေရှုခရစ်တော်ရဲ့လှုပ်ဆောင်ပေးမှုကိုယုံကြည်ခြင်းအပြင်ဂျေဇုတော်ကိုခံစားရခြင်းဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ကကျွန်တော်ရဲ့နေ့စဉ်သက်တာကိုဂျေဇုပြုခြင်းနဲ့ဖခင်ရှင်ဖြစ်ပါတယ်ထာဝရသက်တစ်ခုတည်းရဖို့အတွက်ဂျေဇုပြုတော်မဟုတ်ပါဘူးဂျေဇုတပါး၌ထက်ဆင့်ပြီးတော့ဂျေဇုတပါးကိုခံစားစေခြင်းနဲ့ဘုရားသခင်ဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဒီ9မိနစ်စာတည်တနာလေးတွေလှုပ်ဖြစ်ပါတယ်ဒီနေ့ကျွန်တော်အင်မတန်မှတော်လို့အင်မတန်မှတက်လို့သူများထပ်ပို့ပြီးတော့ဖြောင်းမှတ်တန့်ရှင်းလို့မဟုတ်ပါဘူးအဓိကဖခင်ကြီးစုတော်ကြောင့်ဖြစ်တယ်ကျွန်တော်ဖုန်းတစ်လုံးလေးနဲ့ပဲဒီ9မိနစ်စာဒေသနာလေးလုပ်ပါတယ်
လူတွေအများကြီးခွန်အားရတယ်။ကဘာနဲ့အဝမ်းဒီ share ပေးတဲ့လူတွေများတဲ့အခါမှာဘုရားသခင်အသုံးပြုတယ်ဆိုတာတွေ့ရပါတယ်။ဒီနေ့ COVID ကာလမှာဘုရားသခင်ကဒီဒေသနာတွေအားဖြင့်ဘုရားရဲ့အမှုတော်ကိုကျယ်ပြန့်စေပါတယ်။ဒီနေ့ဒီအရာကဘာကြောင့်လဲဆိုရင်ဘုရားရဲ့ကြီးစုတော်ဖြစ်တယ်။ကျွန်တော်ဘာမှမဟုတ်ပါဘူး။ကျွန်တော်ကအသုံးခံရုံတစားပလာ instrument တသက်ပဲဖြစ်တယ်။ဘုရားသခင်ကအသုံးပြုတော်တာဖြစ်တယ်။ဒါကြောင့်မို့ကြီးစုတော်ဆိုတာကမထိုက်မတန်ပဲနဲ့ခံစားရခြင်းဖြစ်တယ်။ကိုယ်အစွမ်းစားမဟုတ်ပါဘူး။ဖရားရဲ့မဆာခြင်းဖြစ်တယ်။ဖရားသခင်ကလူတိုင်းကိုကျေးဇူးပြုဖို့အတွက်ပြင်ဆင်ထားပြီးသားဖြစ်ပါတယ်။ဒီနေ့သင်တဲ့ကျွန်တော်ရဲ့အသက်တာကိုဖရားသခင်ကကျေးဇူးပြုမဲ့နီးလန်းကိုပြင်ဆင်တယ်။အဲ့ဒါကတော့ပြီးပြည့်စုံတဲ့ယေရှုခရစ်တော်အပြင်မှာဖြစ်တယ်။ဒါကြောင့်မို့သင်ကနေ့စဉ်အသက်တာထဲမှာသခင်ယေရှုကိုအမိပြုပြီးတော့အားကိုးပြီးတော့အသက်ရှင်မယ်ဆိုရင်ဖရားကျေးဇူးတော်ကိုခံစားရဖို့အတွက်ဖရားသခင်ပြင်ဆင်ထားပါတယ်။ဒါကြောင့်မို့ဖရားသခင်ရဲ့ကျေးဇူးတော်လွတ်မြောက်ခြင်းကောင်းကြီးမင်္ဂလာတွေခံစားရဖို့အတွက်အကြောင်းရင်းကယေရှုခရစ်တော်အဖြစ်မယ်ဖြစ်တယ်။သင်ဟာသခင်ယေရှုရဲ့ပြည့်ပြည့်စုံစွာလှုပ်ဆောင်ပေးခဲ့ခြင်းအပေါ်မှာယုံကြည်အားကိုးတက်လေလေဖရားကျေးဇူးတော်ကိုတဆင့်ပြီးတဆင့်ခံစားရလေလေဖြစ်တယ်။ဒါကြောင့်မို့မိမိရဲ့လုံနိုင်မှုမိမိရဲ့ကြိုးစားအားထုတ်နိုင်မှုအပေါ်မှာအမိမပြုတ်ပဲနဲ့သခင်ယေရှုရဲ့ပြည့်စုံခြင်းအပေါ်မှာအမိပြုတ်မယ်ဆိုရင်ဒီနေ့ကျမ်းစာကပြောပါတယ်ထိုသူဤပြည့်စုံခြင်းမှလည်းကျေးဇူးတော်၌ထက်ဆင်း၍ကျေးဇူးတော်ကိုငါတို့ရှိသမျှသည်ခံရကြပြီ။သခင်ယေရှုခရစ်တော်ဖျားရဲ့ပြည့်ပြည့်စုံစွာလှုပ်ဆောင်ခဲ့မှုပေါ်မှာယုံကြည်အားကိုအမိပြုခြင်းအပြင်ကျေးဇူးတော်၌ကျေးဇူးတော်ခံစားရသောအသက်တာတည်တည်ဖြစ်စေဖို့အတွက်ဝင်းကားပါရစေ။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။